စနေနေ့ရှင်းပြန်ကစားခဲ့တဲ့မလေးရှားချန်လန်ကကွာတာဖိုင်နယ်ရဲ့ဒုတိယကြောပွဲစဉ်တစ်ပွဲအဖြစ်ဇွန်မင်းထွန်းရဲ့ပီနန် FC တင်ဟာဟာရီနီ FC တင်နဲ့ရှင်းပြန်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာဇွန်မင်းထွန်းကတော့ဘယ်နောက်ခံလူနေရာနဲ့ပွဲထွက်ပါဝင်လာခဲ့ပါတယ်အဆိုပါနှစ်တင်ဟာပထမကြောတွေးဆမှုမှာဇွန်မင်းထွန်းရဲ့ပီနန် FC တင်ကငကိုတကိုဖြစ်အနိုင်ရရှိထားပါတယ်ဇွန်မင်းထွန်းဟာဗင်နော့ခန့်လူနေရာမှာကစားခဲ့ရပေမဲ့အကောင်းဆုံးကစားသွားခဲ့တာကိုတွေ့ရပါတယ်ပွဲကစားချိန်၄မိနစ်မှာဟာရီနီ FC တင်အဖွင့်ကိုစတင်ရရှိခဲ့ပါတယ်ခြေပတ်ကိုပြန်လည်ရရှိရန်အတွက်ပီနန် FC တင်ဟာပူမူဖိကစားလာခဲ့ပြီးဇွန်မင်းထွန်းလည်းတောင်ပန်နေရာထိအိုဗာလက်တက်ကစားခဲ့ပါတယ်ဟာရီနီ FC တင်ရဲ့ထူပေါက်တိုက်စီးဆင်မှုကိုလည်းဇွန်မင်းထွန်းကောင်းဆုံးဟန့်တားနိုင်ခဲ့ပါတယ်ပွဲကစားချိန်49မိနစ်မှာဇွန်မင်းထွန်းအဝေးကန့်ချက်ဖြင့်ဂိုးရရှိရန်ကြိုးစားခဲ့ပေမဲ့လွဲချော့သွားခဲ့ပါလဲ။ပွဲကစားချိန်49မိနစ်မှာတော့ပီနန် FC တင်ချစ်ပတ်ကိုပြန်လည်ရရှိခဲ့ပါလဲ။အနိုင်ကိုရဖို့ရည်ရထားတဲ့ပီနန် FC တင်ဟာဇွန်မင်းထွန်းကိုလူစားလဲပြီးတိုက်စီမြင့်ဖို့ကြိုးစားခဲ့ပေမဲ့ပွဲကစားချိန်မိနစ်90မှာတော့ဟာရီနီ FC တင်ကတာအနိုင်ကိုရရှိသွားခဲ့ပါလဲ။နှစ်ကြော့ပေါင်း39စီတီကျနေခဲ့တဲ့ကြောင့်အချိန်ပိုဆက်လက်ကစားခဲ့ရပါတယ်။ပွဲကစားချိန်မိနစ်100နဲ့ပွဲကစားချိန်139မိနစ်တို့မှာအနိုင်ကိုဆက်တိုက်ရရှိသွားခဲ့တဲ့ကြောင့်ပွဲပြီးမှဇွန်မင်းထွန်းရဲ့ပီနန် FC တင်ဟာဟာရီနီ FC တင်ကိုအနိုင်ရပြီးနောက်တစ်ဆင့်ကိုတက်ရောက်သွားခဲ့ပဲဖြစ်ပါတယ်။အဆိုပါမလေးရှားချန်လန်ကရဲ့ဆီမီဖိုင်နယ်အဆင့်ပွဲစဉ်မှာတော့ဇွန်မင်းထွန်းရဲ့ပီနန် FC တင်ဟာကျော်မင်းဦးရဲ့ PDRM FC တင်နဲ့ရှင်ပြိုင်ကစားရမည်ဖြစ်ကြောင်းသိရပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။